ငလီနိုင်ငံကြောင့်ထိခိုက်ပျက်စီးမှုတွေကြုံနေရတဲ့မြန်မာနိုင်ငံမှာပြီးခဲ့တဲ့ဇူလိုင်လကစပြီးတော့မိုးကြီးခဲ့တာကြောင့်လည်းတိုင်းဒေသကြီးနဲ့ပြည်နယ်တွေကမြို့နယ်82မြို့နယ်မှာရေပိတံတင်ခဲ့တဲ့ပြည်သူတွေရှိနေသေးပါဒီရေပိကြောင့်အေရီတိုင်းထွန်းကပြည်သူတွေစားဝတ်နေရေးအချက်တဲနဲ့ကျန်းမာရေးအတွက်ဆေးဝါးအကူအညီတွေလိုအပ်နေတဲ့အကြောင်းမြို့မကသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကသတင်းပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံမှာဇူလိုင်လကစပြီးမိုးကြီးခဲ့တာကြောင့်ဒိုင်းဒေသကြီး6ခုနဲ့ပြည်နယ်2ခုမှာရှိတဲ့မြို့နယ်ပေါင်း80ကျော်ဟာရေပင်းတင့်ခဲ့ပါတယ်။ဩဂုတ်လဒုတိယပတ်အထိရေပင်းတဲ့အိမ်တော်စု3000ကျော်ကလူဦးရေ4000ကျော်ကိုလည်းရွှေ့ပြောင်းနေရာချထားပေးခဲ့ရပြီးအင်ဂျင်295လုံးပျက်စီးဆုံးရှုံးခဲ့တယ်လို့လူ၈ယောက်သေဆုံးခဲ့တယ်လို့လည်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ရေပင်းတင့်ခဲ့တဲ့ AR တိုင်းဘန်တနော်မြို့နယ်တူးချောင်းကျေးရွာကဦးထွန်းဆက်ကတော့သူတို့ရွာမှာရှိတဲ့လူအများစုဟာစာဝင်နေရအခက်ခဲအလောက်ไก่နဲ့ကျမ်းမာရေးအတွက်ဆေးဝါးတွေလိုအပ်နေတယ်လို့ဆိုပါတယ်အဲ့တော့လက်ထက်မှာစားနိုင်တောက်နိုင်လူကတော့ရှိတာပေါ့လက်ထက်မှာစားနိုင်မတော့တနည်းလုံးတနည်းစားတမကြတော့လုံးဝစားဖို့တောက်ဖို့အခက်ခဲဒီလောက်ပဲရှိတာပေါ့နော်ကျမ်းမာရေးထောက်ပံ့မှုကတော့အခုတည်းကတော့ဘာမှမတွေ့သူဘူးပေါ့နော်ဒါပေမဲ့ဟိုကျွန်တော်တို့ယူမှာဆင်းရဲဆရာမရှိရလေသူ့ကိုတော့ဘယ်လိုခေါ်မလဲဆိုတော့လိုက်ပြန်လာခုတော့ကုသဖို့တော့ပြောကြတယ်ဒါပေမဲ့သူ့မှာဆေးဝါးဆိုတာလည်းအပြည့်စုံမရှိတဲ့ခါကျတော့သူလည်းလိုက်ပြီးတော့ဆောင်ခြင်းမွားအခက်ခဲရှိတယ်ဦးထက်တော့သူမချောက်သူပေါ့နော်ဦးနဲ့တိုင်ပင်ပြီးတော့ကြောင်မကြဖာကြောင်နေတိုင်ပင်တော့ဦးရေဒီလိုတော့ညွန်ကြတယ်ဒါပေမဲ့သူ့လက်ထက်မှာလည်းဆေးဝါးတရားမရှိတဲ့အတွက်ကြောင့်သူ့မှာလည်းမသွားတောက်ဘူးအုပ်စုမလဲတောက်ပေါ့နော်နိုင်ငံတော်ဝန်ကြီးကြီးရှမ်းမှုဖြစ်ပွားနေရတဲ့ကြောင့်ကြောင်နေတော်တော်များများကိုလည်းပိတ်ခဲ့ရပြီးပြီးခဲ့တဲ့ရက်ပိုင်းကတော့ AR တိုင်းမှာကြောင်ပေါင်း1000ကျော်ကိုပြန်လည်ဖွင့်လှစ်နိုင်ခဲ့ပါတယ်အဲ့လိုကြောင်တွေပိတ်ခဲ့ရတဲ့အတွက်လည်းဦးထွန်းဆက်ကကြောင်သားတွေရဲ့ပညာရေးကိုစိုးရိမ်နေပါတယ်နိုင်ငံတော်တနိုင်ငံကတော့အဓိကတော့ပညာပေါ့နော်ပညာမရှိနိုင်ငံဆင်းရဲမှာပေါ့နော်အဲ့တော့အဲ့ပညာရေးကျောင်းလေးတော့ရေဘေးတဘာဝအန္တရာယ်ကလွတ်ကင်းအောင်ကျောင်းသားတွေအချိန်ပြည့်ကျောင်းတက်နိုင်အောင်နော်အဲ့ဒီကျောင်းကလေးကိုတော့ရေလွတ်ကျောင်းလေးဘယ်လိုလုပ်ရင်ကောင်းမလဲအစိုးရနေပြီးတော့ဘယ်လိုပံ့ပိုးပေးနိုင်မလဲအဲ့ဒါလေးကတော့အဓိကလေးခေါင်းထဲမှာတော့ရှိတယ်ပေါ့နော်အဲ့ပညာရေးတော့အဓိကပေါ့နော်ပညာရှိမှလည်းနိုင်ငံချမ်းသာမှာပေါ့နော်ဟုတ်အခုချိန်မှာတော့ရေဘေးတင်းခဲ့တဲ့မြို့နယ်တွေကဒုက္ခသည်တွေကိုဗရာဟိတာအဖွဲ့အစည်းတွေနဲ့ရက်ဖက်အဖွဲ့အစည်းပေါင်း600ကျော်ကပူးပေါင်းပြီးအစားအသောက်နဲ့ကျန်းမာရေးကူညီဆောင်ရှောက်မှုတွေကိုပြုလုပ်ပေးနေပါတယ် NLG ဥဆောင်တဲ့ပရာဟိတအဖွဲ့ကတော့အစားအသောက်နဲ့အဝတ်အစားအတွက်သာကူညီနိုင်ပြီးပြည်လဲထူထောင်ရေးကိုတော့အစိုးရကသာကူညီနိုင်လိမ့်မယ်လို့ရန်ကုန်တိုင်းဒေသကြီးမဲစနာနဲ့အမှတ်တက်ကလွှတ်တော်ကိုယ်စားလှယ်ဒေါ်ရင်ရင်မြင့်ကအခုလိုပြောပါတယ်ပြည်လဲထူထောင်လုပ်ငန်းကတော့အမားတို့အနေနဲ့ကတော့ပရာဟိတအနေနဲ့ဒီရေဘေးကယ်ဆယ်ရေးကတော့ဟိုလူတန်းနဲ့လောလောလတ်လတ်ဖြစ်နေတဲ့ရေဘေးတင့်တဲ့နေရာတွေကိုစားရတော့ဥွက်ဆဲလူတန်းမယ်ဘလောက်ပဲအမတို့ပြန်နေထူထောင်တဲ့လုပ်ငန်းကြတော့ဒီအစိုးရဘက်ကလှုပ်သွားမယ်လို့အမထင်ပါတယ်အမတို့လည်းဟိုပြန်နေထူထောင်တဲ့ဆင်းတော့အမတို့ကလုပ်ပေးနိုင်စမ်းမရှိဘူးပေါ့နော်ဟိုကျမကြီးဟိုရှင်မျိုးကျမကြီးအကြောင်းနားလည်တဲ့သူကိုလည်းဖြစ်မှဖြစ်ရမယ်လေဒီရေဘေးတင့်ပြီးလို့ရှိရင်ပြန်နေကယ်ဆယ်ရေးနေရာမှာဆိုလို့ရှိရင်ဒါကဒီကျမကြီးအစိုးရဘက်ကလည်းလုပ်မယ်လို့လုပ်မှာပါသူတို့ပဲလုပ်ဖို့စီစဉ်ရှိမှာပါတော်ရင်မြင့်ကတော့ရေကြီးရှမ်းမှုတွေနဲ့ပတ်သက်ပြီးလွှတ်တော်မှာဘာတွေလှုပ်ဆောင်တင်တယ်ဘလို့ဆိုရီတင်သွင်းမှုရှိတယ်ဆိုတာကိုလည်းအခုလိုပြောပါသေးတယ်။လောလောဆယ်ဆိုလို့ရှိရင်တော့ဟိုအစိုးတင်မှုတင်မှုကတော့အမကတော့မရွေးချယ်ရသေးပါဘူး။ခရီးတင်ပြခဲ့မှဆိုတော့ဒီရေဘေးနဲ့ပတ်သက်တဲ့ဒုတိယတော့နောက်နှစ်ဒီလိုရေဘေးမျိုးတွေမကြုံတွေ့ရအောင်ဒီဆယ်တွေပေါ့နော်ဆယ်တွေဒီတာရမန်တွေဒီဖြစ်လာတဲ့ဟာတွေကတော့ဆယ်ဖောက်တာဆယ်ရေရှန်တာတို့ဘာလို့ကနေပြီးတော့စိုးကျိုးတွေကဖြစ်လာတော့ဟိုလူတိုင်းနဲ့တိနေကြဆိုတော့ဒီဆယ်တွေကိုပြူပြင်းမှုတွေပေါ့နော်ပြန်ပြီးတော့ပြန်လည်ပြူပြင်းမှုတွေလိုအပ်ရင်လိုအပ်တဲ့ဟာတွေမလိုအပ်ရင်မလိုအပ်တဲ့လိုအဲ့ဒါမျိုးလေးတွေကိုအမတို့ကပြန်ပြီးတော့ဟိုထိမ့်သိမ့်ဖို့နောက်ပြန်ပြီးတော့ပြန်စီစစ်ပေးဖို့အဲ့ဒီအမတို့ကအဆိုပြုရမှာပေါ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနကတော့ရေကြီးရေချမ်းမှုကြောင့်လေယာဉ်မြင့်နဲ့အိုးအိမ်တွေပြန်လည်ထူထောင်ရေးအတွက်အမျိုးသားတဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုရန်ပုံငွေ78ဘီလီယံကျော်ကိုအသုံးပြုသွားမယ်လို့လည်းပြောဆိုထားပါတယ်ဒါအပြင်တရားပြက်စီတာလမ်းပြက်စီတာတွေအတွက်လည်းလိုအပ်လာရင်ပြည်ကောင်စုအစိုးရကိုဘတ်ဂျက်ထပ်တောင်းသွားမယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကပြောဆိုထားကြပါဗျ။အခုချိန်မှာတော့ရေပြန်ကျသွားပြီဆိုပေမဲ့သူတို့ရဲ့အနာဂတ်ရှိရေးအတွက်ပြန်လည်ထူထောင်ရေးကိုအစိုးရဘက်ကကူညီပေးဖို့လိုလားနေကြပါဗျ။ကျွန်တော်ကောင်းမြတ်ဖြူပါ။မြန်မာခသတင်းအေဂျင်စီကနေ VOA ကိုပေးပို့လိုက်တာပါ။